top of mind ပဲကိုသွားချင်တာလားဒါမှမဟုတ်လို့ရှင် lead generation ပဲကိုသွားချင်တာလားဒါနဲ့နောက်ဆုံး conversion ဒီဒီအကြောင်းဘက်ကိုတော့သွားချင်တာလားวันนี้ว่าไม่ทาระฮัลโหลก็เลยเซ AB testing มา audience ก็ variant ทาไปลงดา pro targeting เนี่ย detail targeting อ่ะ result ไม่กว่าขึ้นนี่อ๋อ winner post ก็บลูซ้อมเสร็จลงยัดได้เลยก็เลยเซซอโอเคปะเนยจาเลยสรแล้วครับผมมูดีบาเลยโหบ้าจังเลยสรresolve สรสกันลงอ่ะดีเนี่ยมาบา objective objective สรจะมาเลยโห like comment share แล้วก็จะไปแล้วไม่รู้ป่ะ message ก็จะไปแล้วโหไอ้อะไรอ่ะ softsoft our ESA soft rustic soft rustic ကဘစ်ဇနက်စ်ကို contribution လုပ်တဲ့အချိန်မှာ business growth ဖြစ်ဖြစ် business အတွက်ကို 100% ဒါဆိုတော့ TT ရောက်ရောက် okay TT ရောက်ဆိုစကားလုံးကောင်းတယ်အတွက် TT ရောက်ရောက် contribute မလုပ်နိုင်ကျွန်တော်ဘာလို့အဲ့လိုပြောရလဲဆိုတော့ comment တချောင်းလာရေးလိုက်တယ်ဒါပေမဲ့အဲ့ဒီကိုရေးလိုက်တဲ့ commentကြည့်လိုက်တဲ့ brand ကိုနောက်ထပ်သုံးရမှာမေးကြည့်မယ်မှတ်မိဆိုတော့ကျွန်တော်တို့က top of mind ဘက်ကိုသွားချင်တာလားဒါမှမဟုတ်ရှင် lead generation ဘက်ကိုသွားချင်တာလားနောက်ထပ်နောက်ဆုံး conversion ဒီဒီအကြောင်းဘက်ကိုတော့သွားချင်တာလားဆိုတော့ particular ကျွန်တော်တို့ကဥသာလေးကြည့်ရဆိုတော့ဒီနေရာမှာဟိုကျွန်တော်တို့ဒီဒီ broad targeting နဲ့ detail targeting နှစ်ခုကဒီဘာ objective တုံထားလို့ဘာ result ရလဲကျွန်တော်မသိဘူးအဲ့တော့ brand awareness ရဲ့ metrics တွေဖြစ်တဲ့ top of mind brand တွေဒါမှလို့ရှိရင်ကျွန်တော်တို့ဗါလေဟို share of mouth ရတဲ့ဟာမျိုးတွေဆိုလို့ရှိရင်အဲ့ဒါကကျွန်တော်ထပ်ပြီးတော့ research ထပ်လုပ်ရတယ်တော့ account နဲ့ PPT မတော့ဘောနော်ဒုတိယတစ်ခုက lead generation လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့က message ဝင်တိုင်းက lead မဟုတ် maybe lead ဒါပေမဲ့ကျွန်တော်တို့က sale qualified lead ဘယ်နှယောက်ရလဲ conversion ဘယ်နှယောက်ရလဲအဲ့ဒီ broad targeting နဲ့ detail targeting မှာအဲ့ဒီ level ကိုကျွန်တော် set တက်မဟုတ်ခိုင်းတဲ့ expenditure အနေနဲ့ပဲသွားကြည့်ရဆိုလို့ရှိရင် 0.01 US dollar per cost engagement နဲ့ 0.5 to 0.1 to တော် $1 per message တဲ့ကျွန်တော်တို့ကခြားလက်ရရနေပါဒါပေမဲ့အဲ့ဒီဟာဒီ is not a business for contribute အများကြီးလုပ်နိုင်တဲ့ data လည်းမဟုတ်ဆိုတော့အဲ့ဒီဟာဒီတိုင်းမှာပြီးလို့ရှိရင်ကျွန်တော်တို့ဒါတော့တစ်ပိုင်းတစ်ပိုင်းလုပ်ရနောက်တစ်ပိုင်းကျတော့ရက်ရှိရှိရန်ကြည့်ပါဟိုကျွန်တော်တို့3 4 5ရက် debate လောက်နဲ့မဟုတ်ခံနဲ့ဆောက်တော့ကျွန်တော်နှစ်ပတ်တစ်လလောက်အထိကိုတချို့တော့ကျွန်တော်အေး testing စေကျွန်တော်လုပ်တယ် AB testing နဲ့ကျွန်တော်လုပ်တယ်ဆိုတော့ဟိုအဲ့လိုမျိုးလုပ်ရဆိုလို့ရှိရင်တော့ဒါ winner post ကိုထုတ်ပြန်လို့ရပါတယ်ပြီးတော့ဒုတိယတစ်ခုကကြတော့လေ AB testing မဟုတ်ခံနဲ့ advantage class ကိုသုံးလို့ဆိုလို့ရှိရင်ကမေ့ထားလို့ရတယ်ဒါမှခုနပြောတဲ့ဘာဝင်တယ်လဲဆိုတော့ဘယ်ဘက်ကဟို quality lead တွေဘယ်ဘက်ကဒီ brand awareness တွေ generate လုပ်ရလဲဆိုတော့အသိရဆိုလို့ရှိရင်ကကျွန်တော်တို့ advantage class နဲ့တွတ်ထားလိုက်လို့ရတယ်။ညာဆိုလို့ရှိရင်ကသူကပဲဟို COVID ပို့ပြီးတော့ relevant ဖြစ်တဲ့ content တွေကိုဒီ matter တွေတော်တော်ပြပြပေးသွားတာပါ